Hello, alam apa minggu lewat tengah jinu ini? Channel orang tuan itu sudah siap pare. Channel YouTube channel ni ani pihon leju sulai pare dia. Macam itu fashion ni dia, apa yang kita sah ni ada. Totally jadi, no. Channel orang terlalu fashion ni dia, nak apa itu ada. Lagu main mata kartu apa yang masa gaya mata kartu ada. Tua kapai wisu ada. Napa kita apa itu ni ada. Tiada fashion ni dia pun sembuh itu terpaca ada tengah jinu itu ka. Hello, kini account ni aku lagu masa cincau lah. Channel aku tengah pemain kiliya. Fashion ni dia ni pun sembuh terpaca ni tu dek. มีว่าเว้ยที่เกี่ยงเราปูปีนออกมาสู้ลูกกองเนี่ยเลยจังหวะเทนเน่หมอสันสันมาเจอเลยปาร์เร่ที่เนี่ยขี้เอ็ดที่ช่องอัลลูตมาลีที่ยาวเอจังที่เกี่ยงเพียงเนี่ยพันธุ์ที่ทายจิ้มเชื่อปาร์เร่ไอ้รอที่เกี่ยงเลี้ยวจังหวะสอบยาไรไหมแต่พอจะเราไม่เจ้าอุลาสัวร์ก็บาดูกูเส้นสายส่งเชื่อปาร์ที่เกี่ยงเลี้ยมมากาไปการรถเนี่ยจะลีเวชีเอที่เกี่ยงเลี้ยเลยอัปเดตเท่ามาว่ะที่น้องส่งอัปเดตกูจังหวะเต็มสับปีไรเด้ป้าเชียร์เรา
င်းတော့ဒီဂိမ်းလေးကိုဘယ်လိုမျိုးဆော့ရလဲဆိုတော့ကြည့်လိုက်ပါဒီဂိမ်းလေးကိုကျွန်တော်မီကာလင်းနဲ့ချပီးထားတဲ့ဆေးပတ်ဆော့ကလုံးဝထည့်မတည်ပေးမထားပါဘူးဂိမ်းကိုဆော့ရတာခက်ခဲရှိရတဲ့သူတွေလည်း World War 3တွေလည်းကြည့်လို့ရတယ် Guide တွေလည်းကြည့်လို့ရတယ် Okay အဲ့တော့တကယ်ချင်းတို့ဒီဂိမ်းလေးကိုကျွန်တော်စပြီးတော့မှတင်ဆက်ပေးလိုက်ပါမယ်ကျွန်တော်ရဲ့ Channel လေးကို Subscribe နဲ့ Notification လေးနှိပ်ပေးခဲ့ပါအောင်ကျွန်တော်တနည်းကိုဂိမ်းနေအများနဲ့တင်ဆက်ပေးနေပါရယ်ဗျ Okay အားလုံးပဲ See you ပါဗျာကဲကျွန်တော်ဂိမ်းလေးကိုစလိုက်ရအောင်ဂိမ်းလေးရဲ့နာမည်ကတော့ The Office White လို့ခေါ်ပါတယ် Indirected Hawaii Adventure version 0.52 ပါ Okay အဲ့တော့ကျွန်တော်နေ UK ကနေသွားလိုက်မယ်ဂိမ်းလေးကဘလောက်လမ်းနေဆိုတော့ကျွန်တော်ပြချင်တာပါ Intro ကြည့်မလားကျွန်တော် Intro မကြည့်တော့ဘူးဗျ Intro မကြည့်တော့ဆိုတော့ Intro ကတိတ်တော့ထူးဆန်တာမဟုတ်ပါဘူးအဲ့ဒီမှာဘာလို့မလဲပေါ့ကျွန်တော်တို့ဒီလူတယောက်ရဲ့တာမန်ဘဝအတိုင်းပါပဲအဲ့ရနုံဘာလို့မလဲအဲ့ရနုံရေရှုမယ်ရေရှုကန်တော့ကျွန်တော်ဝင်မယ်ရေရှုလိုက်မယ်ရေရှုပြီးပြန်ထွက်လာရင်ပြန်ထွက်လာရင်အဝတ်စားလဲမယ်โอเควิซ่าเลยไปตัวนี้วิซ่าเลยไปแล้วมั้ยเดี๋ยวตัวกันนี่เรามนัสสาเลยซะบ่รู้นะมามนัสสาเราตัวซะมั้ยไอ้มาตัวเนี่ยหยอกจ้าผิดตัวจัสซันล่ะไม่ติดจัสซันนี่ไปแล้วมาตัวซาเลจองไปเลยตัวซาเลผัดเลยบ่อันนี้ตัวซาซาเลยมนัสสาซาไปเอาตัวเลยยาเอาตัวเองเปลี่ยนถั่วมั้ยพี่ก้าได้ဝင်มั้ย Go to workโอเคย้อนยောက်ไปย้อนยောက်ไปဆိုရင်ကျွန်တော်တို့အကားကိုမှရောက်တယ်เนาะရှင်နဲ့ဝင်မယ် office ပေါ့ဒါ office ဖြစ်ပါတယ်ဘယ်ဒါတော့ကိစ္စအကိစ္စနဲ့စကားတွေပဲပြောလိုက်တယ်ပြောပြောရဲ့နေဝင်မယ်ပေါ့ဒီ trash can နေနေရာပုံစံနဲ့တပုံစံနဲ့ပါပဲဒီကောင်းတော့ပို့ပြီးတော့ဆော့လို့ကောင်းပါတယ်အဲ့မှာသူตัวเลยถ้ามีเอาแท้อเลแท้ဖြစ်တဲ့အတွက်ကြောင့်ကျွန်တော် office ကိုသွားလိုက်မယ်တက်လီကနဲ့ရုံကောင်ရောက်တယ်ရောက်ရင်ကျွန်တော်တို့ boss ကိုအရင်သွားမှဖြစ်ပါမယ်ဒါ boss ပါ boss ရဲ့နာမည်ကို Michael လားမသိဘူးပြခေါ်တယ်ဟုတ်တယ် Michael လို့ခေါ်ပါဒါသူ့ရဲ့ဒီလုပ်ငန်းရဲ့ boss ပေါ့အဲ့တော့ boss ကသူ့ကိုအလုပ်ကိစ္စလေးတခုခိုင်းနေတာကျွန်တော်ပထမဆုံးတစ်ခေါက်ဆော့ပြီးသွားတဲ့အတွက်မိတ်ဆွေတို့စာမဖက်ပြတော့မယ်နဲ့တစ်ခါတန်းပြီးတော့အချိန်ပုံမှာဆိုလို့တန်းဆော့ပြလိုက်ခြင်းဖြစ်ပါတယ်โอเคเดี๋ยวนี้ไปแล้วมาตูอลุโลออกมาเนี่ยออกตัวได้ป่ะเดี๋ยวนี้ဝင်มาဖြစ်มั้ยถ้าတော့ mind test တော့อลุโลมั้ยဒီมาดิโลบอกไกลมั้ย community ကလာနှုတ်ဆက်တယ်စကားပြောတယ်အဲ့မှာသူอลุโลมั้ยပေါ့อลุโลออกมาချင်းသူอลุโลလေးလှုပ်လှုပ်ပြီးသွားတော့ office ကိုသွားมั้ยသွားပြီးတော့ဒီယောက်ျားဖြစ်သူเนี่ยသွားပြီးတွေ့အောင်มาကျွန်တော်တော့မိတ်ကြံခဲ့ပါတယ်ဒီပတ်มาပါ just honest စကားပြောလိုက်มั้ยဘယ်လိုလဲတဲ့ boss เนี่ยတွေ့အောင်အစဉ်ပြည့်ရလားပေါ့စကားပြောပြီးတော့ကျွန်တော်တို့အလုပ်သွားလုပ်ရမှာပါအလုပ်လေးလုပ်ပြီးတော့မှ sorry အလုပ်လေးလုပ်ပြီးတော့မှနေ့လက်စားစာမှာဖြစ်ပါတယ်ကဲနည်းနည်းလုပ်ပြီးတော့ကျွန်တော်အစားသွားစားဖို့လုပ်ပြီအစားစားကိုခုနကျွန်တော်ပြရတဲ့ဆိုင်မှာသွားစားမှာပါဒီဆိုင်လေးပါအဲ့ဒီမှာစားစားဖို့တော့ဆိုရင်ဒီနားကနေပြီးတော့မှဒီစံတွေ့တွေပါလေစံဝေးတွေပါလေတောင်းစားတယ်စားစားတယ်ပေါ့နေ့လေစားစားပြီးသွားတဲ့ခါမှာကျွန်တော်ပြန်တယ်ဒီတာမန်လူတယောက်တိုင်းပါပဲအလုပ်တွေလုပ်ရမှာပါအဲ့ဒီကနေမှသူ့ရဲ့ဘဝကိုမှော်ဆန်ဆန်အဖြစ်ပြက်တွေဝင်ခဲ့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီကနေပြန်ထွက်မယ်အလုပ်ပြန်လုပ်မယ်ပေါ့ဒါနေ့လေစားစားပြီးခါမှာအလုပ်ပြန်လုပ်ဖို့ပြန်သွားရပါမယ်ဒီဘာမှဘာလုပ်ရမလဲမသိရင်လက်လေးနဲ့စကွန်းနှက်ချက်ထောက်လိုက်ပါ။ထောက်တ
ထောက်လိုက်ရင်ဒီမှာဒီဟွာတွေပေါ်ပါတယ်ဒါအခုတော့မပေါ်သေးပါဘူးခဏနေမှာဒီဆေးရမယ်ပုံစံရဲ့နောက်ပြီးတော့ဒီ hit တွေပေါ်လာမှာဖြစ်ပါတယ်အဲ့ဒီကျွန်တော်ဆော့ပြလိုက်ပါမယ်နော်ဒါ office ကိုရောက်ရင်ကျွန်တော်လှုပ်ပြန်စားမယ်ကျွန်တော်ဒီဘက်ကနေပြီးတော့မှဒီဘောစီခိုင်းထားတဲ့တယောက်နဲ့တော့တွေ့အောင်ပါအဲ့တယောက်ကတော့ပမာလားမသိဒီဘက်မှလားမသိဟုတ်ပါဘူးအဲ့တော့ကျွန်တော်ဟိတ်ကိုကြည့်အောင်โอเคတဲ့ go back to war in the warehouse အလုပ်ကိုပြန်သွားပါတဲ့ warehouse ကိုသွားပါပေါ့ကျွန်တော်တို့ ground floor သွားမယ်။သွားပြီးတော့မှအဲ့ဒီမှာတွေ့ရမယ့်လူတယောက်ရှိပါတယ်။ဒီလူပါ။ဒီနေ့စကားတွေပါပြောပြီးတော့မှဇလန်းသွားတိုင်းပါပဲ။စောရမယ့်ပုံစံလေးက trash out နေတယ်ကစောဘူးတဲ့ပိတ်သက်တည်းဆိုရင်တော့တော်တော်လေးသဘောကျမှာဗျ။ကျွန်တော်ပြောရရင်ဒီကိန်းလူမကြိုက်ဘူးဆိုတော့မရှိတော့ပါဘူး။စာရရောတေချာဖတ်စောကြဗျ။စာလေးတွေကတော်တော်မိုက်ပါတယ်။ကျွန်တော်ကတော့စာလေးတွေမဖတ်ပဲစောရမှာပါ။မောဆန်ဆန်အဖြစ်ပြက်တည်းကမျက်နေပိုင်းလောက်မှဖြစ်တာပါအဲ့ဒီအထိကျွန်တော်ဆော့ပြလိုက်ပါမယ်နော်ပြီးရင်တော့ငွေချင်းတို့ကိုပါသူကိုဆော့လိုက်ကြပါဒီကိန်းလေးကိုမကြိုက်ဘူးဆိုရင်ကျွန်တော်လာပြောပါကျွန်တော်သဘောကျကြလိမ့်မယ်လို့ထင်ပါတယ်โอเคအဲ့တော့ကျွန်တော်တို့ဒီအလုပ်သွားလုပ်လိုက်အောင်မယ်နော်အလုပ်လေးပါနေနေပါပါလုပ်မှဖြစ်မယ်လေ office ကိုသွားမယ်လို့ရတယ်ဗျ။အမညနေဆောင်သွားတယ်။ညနေဆောင်ရင်အမဂျင်ယုံလေးပါလေ။သွားကြည့်။ဒါကတော့ဒီခုနကတော့ဂျင်ယုံသွားကြည့်ရသူ့ကိုသူ့ကိုမော်ရယ်တယောက်အဖြစ်နဲ့မြင်ချင်တာပါ။ဇလန်းသွားအတဘောတရားပါပဲ။သူ့ကိုလှောက်အောင်ပြင်ခိုင်းတာပါ။ဒီယုံကြီးကလေဒီနောက်ွယ်မှာမတမာမှုတွေအများကြီးရှိတဲ့ယုံကြီးဖြစ်ပါတယ်။အဲ့တော့ဒီကိုရောက်လာတဲ့ယုံစေးမာတွေတယောက်အနေနဲ့ဘယ်လိုဖြစ်လာမလဲဆိုတာစိုးရမှာဖြစ်ပါတယ်။ဒီကိန်းကလေ RPGM ဂိမ်းတွေမှာတော်တော်လေးကိုနာမည်ကြီးတဲ့ဂိမ်းတစ်ခုဖြစ်ပါတယ်ဒီ Fresh Out Area နဲ့အပြိုင်ပါပဲ Let's Epidemic နဲ့အပြိုင်ဒီကိန်းကလေနာမည်ကြီးနေတဲ့ဂိမ်းပါဒီဂိမ်းလေးကိုမျှဝေရတဲ့အတွက်လည်းကျွန်တော်တော်တော်လေးကိုကျေးဇူးတင်မိပါတယ်တကယ်ကြီးတို့လည်းသဘောကျကြလိမ့်မယ်ထင်ပါတယ်အဲ့တော့ကျွန်တော်တို့ဒီမြောက်ခန်းတို့ sorry အောက်ထပ်ကိုမြင်းကြီးတက်ကိုပြန်သွားပြီးတော့မှအလုံဆင်းလို့ရပါပြီအလုံဆင်းရင်တော့ကျွန်တော်တို့အဲ့အချိန်မှာအလုံဆင်းသွားတဲ့အချိန်မှာကားပြတ်သွားပါတယ်ကားပြတ်မှာပါကားဆန်လို့မြောက်သူရောက်တော့သူဖုံးဆက်တယ်ဖုံးဆက်ပြီးတော့အမှသူမြေညီဝါနဲ့မြေောက်ရထားနဲ့ပဲပြန်လိုက်ပါလို့ပြောတယ်အဲ့မှာသူမြေောက်ရထားနဲ့ပြန်လိုက်တယ်ပေါ့မြေောက်ရထားကကျွန်တော်တို့ဒီဘက်မှာပါပြတ်ထားပါတယ်သူโอเคအမှပြဿနာမြေောက်ရထားစီမှာစတာပါအဲ့မှာဒီလူနှစ်ယောက်ပေါ့လူချမ်းနှစ်ယောက်ထားရပါနှစ်ယောက်ကသူ့ကိုလာပြီးတော့ပလက်ကာတာချင်းမို့ကြိုးစားတယ်အဲ့ဒီအခါမှာသူ့ရဲ့သူ့မှာလူတွေမတိလောက်တဲ့မော့ပညာအစွမ်းတွေရှိတယ်ဆိုတော့သူကသိခဲ့တာပါဒီလူနှစ်ယောက်ကသူဘာမှမသိတဲ့အချိန်မှာပဲဒီမိလေသွားခဲ့တယ်ပေါ့သူ့လက်ထဲကိုလည်းအဲ့ဒီကဒီလေဆွဲလေးတစ်ခုရောက်နေခဲ့တယ်ခင်ဗျာဒီလူနဲ့စာတင်ခဲ့တာပါအပင်ကြီးကဂိမ်းနဲ့မှာကျွန်တော်တို့သဘောကျတဲ့ဂိမ်းလို့ပြောရမှာပါပဲကျွန်တော်လည်းစိုးစိုးမြတ်ဆုံးပါပါဒီဂိမ်းလေးကိုတကယ်ချင်းလို့လည်းစောချကြပါโอเคအဲ့တော့ကျွန်တော်ဂိမ်းတွေကိုဒီထိပဲစောပြလိုက်မယ်တကယ်ချင်းတို့စောကြည့်ကြပါအဆင်မပြေဘူးလို့ထင်တယ်ထင်ရင်ကျွန်တော်ကိုလာပြီးတော့မှမေးလို့ရပါတယ်โอเคအားလုံးကျေးဇူးတင်ပါတယ်ဗျကျွန်တော်နောက်ပြီးတော့မှပြောင်းတည်ကြပါဗျာဒီဂိမ်းလေးရဲ့ download link ကိုတော့ဒီ comment box မှာယူလိုက်ကြပါနော်โอเคအားလုံးကျေးဇူးတင်ပါတယ်